င်္ဂလာပါမြစီမာ live tv channel ကိုအခမဲ့ကြည့်ရှုနိုင်မှာဖြစ်ပြီးပြသပြီးသားဇလံတွဲ၏အစီအစဉ်တွေကို180 channel နဲ့ပြန်လည်ကြည့်ရှုနိုင်မယ်မြစီမာ tv application ကို download လုပ်ပြီးအသုံးပြုနည်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြစီမာ tv application ကိုဖုန်းတွေက browser တွေကနေတဆင့် download လုပ်နိုင်ပါတယ် chrome firefox opera စတဲ့ browser တွေရဲ့ address bar မှာ link ကိုရိုက်ထည့်လိုက်ပါအလိုအလျောက် download လုပ်ပြီး install လုပ်ပေးသွားမှာဖြစ်ပါတယ်ဖုန်းရဲ့ screen မှာပေါ်နေတဲ့ Nizima TV application ကနေတုံးပြုလို့ရပါပြီ Nizima TV application ကိုအသုံးပြုဖို့ဆိုရင်တော့ Ooredoo Syncat နဲ့ Ooredoo Internet ဖွင့်ထားဖို့လိုပါမယ် application ကိုဖွင့်လိုက်တဲ့အခါ Ooredoo ဖုန်းနံပါတ်ကိုရိုက်ထည့်လိုက်ပါဖုန်းထဲကို SMS ပို့လာတဲ့ OTP နံပါတ်ကိုပုံမှန်ပြထားတဲ့အတိုင်းဖြည့်သွင်းလိုက်ပါဒါဆိုရင်တော့ Nizima TV application ကိုလွယ်ကူစွာအသုံးပြုနိုင်ပါပြီတရက်ကို80ကျပ်ချတင်ပေမဲ့တပတ်စာဆိုရင်တော့900ကျပ်သာချတင်တော့မှာဖြစ်ပါတယ်ကြည့်ရှုပြီးသားအစီအစဉ်တွေကိုလည်းပြန်လည်ကြည့်ရှုနိုင်ကြလို့စိတ်နဲ့တက်တဲ့စီးရင်နဲ့ထည့်တာပြီးအချိန်မရွေးပြန်ကြည့်နိုင်ပါတယ်ဇလံကောင်းတွေအစီအစဉ်ကောင်းတွေကိုလက်မလွတ်တမ်းကြည့်ရှုလိုက်တော့နော်